ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Barmy Scary Story Channel ရနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။မိခွက်ကြီးကြီးရွာလေးကအမ်းမြို့နယ်ကကြီးရွာလေးတရာဖြစ်ပါတယ်။အင်ဂျီယာ60ခန်းသာရှိပြီးတော့ဒေသခံရခိုင်လူမျိုးနဲ့ချင်းလူမျိုးတွေစုပေါင်းနေထိုင်တဲ့ရွာလေးတရာဖြစ်ပါတယ်။ရွာတောင်ငုံပေါ်မှာဇေဒီရော်တစုရှိပြီးတော့တရွာလုံးကိုးကွယ်ရာဖုန်ကြီးကျောင်းလည်းရှိပါတယ်။မိုးရသည်မှာလေယာလုပ်ငန်းကိုလုပ်ကမ်းပြီးဆောင်းရသည်မှာတော့စပါးသိန်းချိန်မှာရွာသားတွေတခြားလှုပ်ရှားလို့ပါသွားတဲ့အတွက်အားလန့်နေကြပါရယ်လူငယ်တွေကလည်းတခြားနယ်တွေကိုအလဲပတ်သွားတဲ့သူတခြားရွာတွေကိုအပြိုလှဲဖို့အတွက်သွားတဲ့သူပွဲလန်းသဘင်တွေကိုသွားလို့ရတဲ့သူတွေမိုးမချမီကာလလူငယ်တဘာဝပျော်ပါနေကြပါရယ်မိုးအောင်မိုးအောင်ပါလဲกว่าစောလဲညချိုင်ကလက်ပံကောင်ကငါကောင်မလေးစီကိုသွားမလို့လိုက်ခဲ့ပေးပါလားဟာအဝေးပဲမင်းရလဲနင်းတော့ခီးလားကွာလိုက်ခဲ့ပါကွာငါမှအားကိုးစရာတငယ်ချင်းဆိုလို့မင်းမဲရှိတာ哦ဟာအဲ့လိုရှောက်မဲ့ခီးရထီတိုင်းတော့မရဘူးဟိအောင်ရေးအေးပါကွာငါစီစဉ်ပေးပါမယ်မင်းသားညနေရှိမိုးချူအသင့်ပြန်ထားငါလာခေါ်မယ်စော်လင်းဆိုတော့ကာလာသားတငယ်ချင်းဟာတငယ်ချင်းဖြစ်သူမိုးအောင်ကိုသူ့ရဲ့ချစ်သူနဲ့ချင်းမြင့်အရှိအကူအညီတောင်းနေရဖြစ်ပြီးလက်ပံကုန်းဆိုတာကသူ့ရွာကနေဆိုရင်ချင်းလင်း3နာရီလောက်ရှောက်ရမှာဖြစ်လို့မိုးအောင်ကိုချော့ခွာခြင်းဖြစ်ပါတယ်။ညနေဆောင်9နာရီခန့်မှာနှစ်ဦးသားဝက်ကောင်းဆလာတွေကိုဝေးရွာတော်လန်ကတစ်ဆင့်လက်ပံကုန်းရွာကိုထွက်လာခဲ့ပြီးတော့တောင်များသောအရှက်မှုလို့တရားနဲ့တရားဆက်သွယ်ရေးလမ်းကတော်လန်နေမှုလို့အဆင်ပြေတယ်လို့သွားလာကြရင်လည်းလမ်းကြောင်းမှာနေခြင်းမျိုးလည်းဖြစ်ပါတယ်။လူရတီကာလာမလို့တစ်ပင်ကြီးတွေကရွှဟောင်းကျွေရွက်တစ်တွေဝင်လျက်မိလောင်ထားခြင်းကြောင့်တောအုပ်အောက်ခြေတွေကလည်းရှင်းလင်းလျက်ရှိပါတယ်။အဲ့လောက်အဝေးရောက်ကောင်းမလေးနဲ့ဘာလို့သွားကြိုက်တာတော့ငါတော့မပြောဘူးရှို့ထားတယ်။ဆောင်းတော့ကသူတို့ရွာကောက်ရဲ့အငါသွားတော့ကကြိုက်ကြတာကွာ။မပြောဖြစ်သေးတာတော့ငါရွာရောက်တာတလားမဖြစ်သေးရနဲ့မင်းနဲ့လည်းတေးချမစုံဖြစ်လို့ပါကွာ။အဲ့ဒါအရှိမကြည့်ပါဘူး။ငါပြောထားတဲ့ဒါလေးရောလက်ပုံငုံရွာထိမှာညစင်နိုင်ဖွင့်တဲ့ဆိုင်ရှိပါတယ်။အပြန်ကြမှာတောက်ကြတာပေါ့ကွာ။လက်မောက်ပစံနာကွေးပြတော့မိုးအောင်ကြောင့်ဇော်လင်းကရှဲမောကရှင်းပြရှင်နဲ့လောက်တာတဲ့အတွက်နှစ်ယောက်သားစနောက်ကရှောက်လာခဲ့ကြရာ၈နာရီကျော်ကမှလက်ပံငုံရွာထိကိုရောက်လာပါတယ်။မိုးအောင်ဟိုမှာအရက်ဆိုင်မင်းတောက်ပြီးတော့စောင့်နေငါတိတ်မကြဘူးပြန်လာမယ်။မိုးအောင်လက်တွင်မှာပစံနေထိုးပေးပြီးတော့စင်မီးရောင်စုံထိန်ထိန်ဆူညီးနေတဲ့အရက်ဆိုင်ဖွင့်ထားရာတဲကြီးတလုံးကိုညွှန်ပြပြီးတော့ဇော်လင်းတယောက်ရွာတွင်းထဲကိုဝင်သွားရာမိုးအောင်လည်းမြေဆိုင်အရက်ဆိုင်နေမှာဝင်၍အရက်တစ်ပိုင်းကိုမှာကတောက်နေပြီးဇော်လင်းကိုစောင့်ဆိုင်နေပါတော့တယ်။မိုးအောင်အရက်တစ်ပိုင်းကုန်ချိန်မှာဇော်လင်းတယောက်ပြတ်မလာသေးတော့ကြောင့်မိုးအောင်တယောက်ဆိုင်ထဲမှာထိုင်နေပြီးတော့နောက်တစ်ပိုင်းကိုမှာပြီးအချိန်ဆွဲကတောက်နေပါတော့တယ်။ဆိုင်မှာတစားတစားလူပါလာပြီးနောက်တောက်သုံးသူဟူ၍မိုးအောင်တယောက်သာရှိပါတော့တယ်။ကောင်းလေမပြန်သေးဘူးလား။ဆိုင်ပိတ်တော့မယ်နော်။ဟုတ်ကဲ့ဦးလေးကျွန်တော်ကိုပါစင်နှလုံးလောက်ပေးပါ။ကျွန်တော်ဟိုနားလေးမှာနေလို့ရမလား။ကျွန်တော်တငယ်ချင်းကိုစောင့်နေရလို့ပါ။အော်အေးအေးလူပြိုသွားလေလား။ကြာတတ်ပါရဲ့ရတယ်ရတယ်။ထိုင်ကုန်တစ်လုံးယူသွားပြန်မဆိုင်ရှိကိုချခဲ့ပေါ့။ကျေးဇူးပါဦးလေး။အရှက်ဖိုးကြတဲ့ငွေတွေကိုပေးချေပြီးတော့ဆိုင်ရှင်ဦးလေးနားလည်မှုရှိစွာပေးလိုက်တဲ့ခုံကိုယူကမိုးအောင်တယောက်ဆိုင်ရှိခလန်းလန်းလိုက်ရအောင်မထိုင်ရင်ဇော်လင်းကိုစိတ်အတွင်းကနေချိန်ဆလျက်ရှိနေပါတယ်။နောက်ထပ်နိုင်ဝတ်ခန့်ဆောင်ဆန်းပြီးတဲ့အခါမှာတော့ဇော်လင်းတယောက်ပြန်ရောက်လာရင်ဆက်ဖြည်းဖြည်းနဲ့ဆောင်းအကြတော့လာတငယ်ချင်းငါတော့မဆဲလိုက်ချင်ဘူးနော်အရှက်ဆိုင်ပိတ်ပြီမို့လို့ဒီမှာထိုင်ဆောင်နေရတော့နိုင်ဝတ်လောက်ရှိနေပြီ။ဘာလို့လဲလို့အဲ့လောက်တောင်ကြာနေရလဲ။ဘာမှမလုပ်ပါဘူးကွာသူတို့အိမ်ပေါ်မှာပဲဒီတိုင်ယူသသားထိုင်စကားပြောနေစကားစမပြတ်ဖြစ်နေရတောင်းမှမှာလေကွာရပါလေကွာထားလိုက်တော့ရော့ကစ်လာအောင်မင်းရောတောက်လေဖားမနေနဲ့ဟဲ့ကမင်းကိုဆောင်းနဲ့တောက်တာတလုံးကုန်နေငါမူးချင်နေပြီငယ်တငယ်ချင်းနေပြီမိုးအောင်ကကြာရှည်စိတ်မစိုးနိုင်ပဲဇော်လင်းရသူ့ဝဲထားတဲ့အရှက်ထဲကတလုံးကိုထုတ်ပစ်လိုက်ရဇော်လင်းလည်းအမြင်မပါရှည်မပါမောတောင်ရင်နှစ်ယောက်သားလာရောင်အလင်းနဲ့ရွာကိုပြန်လာခဲ့ပါတယ်သွားနေကြလမ်းဖြစ်သည့်အပြင်လာရောင်ကနေဘက်နဲ့မချာလင်းချိန်နေရကြောင့်အရှက်တောက်လိုက်တချင်းနေအော်ဆူလိုက်နဲ့နှစ်ယောက်သားရွာကိုပြန်လာခဲ့ကြပါရယ်လက်ပံကုန်းရွာကနေထွက်ပြီးတော့တနအိခန့်အကြာလမ်းတနေရာမှာခဏနားကြရှင်ဝေလာတဲ့ရှက်တွေကိုခေါအောင်တောက်လိုက်ရာနှစ်ယောက်စလုံးလည်းမူးရစ်ကုန်ပါရယ်မိုးအောင်မှာဆိုင်မှာတောက်လာသေးတဲ့အတွက်လမ်းလျှောက်တာတိုင်းကွက်နေနေပါတော့တယ်အားလေးရှာလေးတနေနဲ့ဆိုလဲလမ်းလျှောက်ချင်တော့ကွာနီးစရာနေရာတနေရာမှာအိပ်ရအောင်
ေပြမခီရဝေးသေးတယ်တနေရာဝင်ပြီးတော့အိတ်မနေ့ကမှထပြန်တာပေါ့မိုးအောင်စိုးကိုစော်လင်းလေးထောက်ခံရင်းဘေးဘီဝဲရကိုလှမ်းကြည့်ရင်တန်းကွက်နဲ့ရှောက်လာခဲ့ပါတယ်မြောက်သားမူးယစ်နေရကြောင့်သူတို့ရွာသွားတယ်လည်းမဟုတ်ပဲတခြားသောလမ်းခွဲတစ်ခုကိုရှောက်နေမိမှန်းမြောက်သားမသိကြဟေးကောင်မောဟိုမှာအဆောက်အဦတစ်ခုတွေ့လားလူနေလားမသိဘူးကွာလာကွာလူနေလဲတညလောက်ခွင်းအောင်မိအိတ်ကြမယ်လမ်းဘေးခလန်းလန်းမှာအုတ်တိုက်တစ်ခုကိုဇော်လင်းကအရှင်တွေ့ရကြောင့်မိုးအောင်ကိုပြရင်နဲ့နှစ်ယောက်သားထိုအုတ်တိုက်စီကိုရှောက်သွားပါတယ်။အနည်းရောက်တော့မှနွယ်မင်းတချို့အုတ်နေရန်ပေါ်တွေ့တက်နေတဲ့အတွက်အုတ်တိုက်ပြက်တစ်ခုမှတိလိုက်ရပါတယ်။လူတော့မရှိဘူးထင်တယ်ကွာအထင်းဝင်ရမယ်ကွာ။ဒီလောက်ပြက်နေရဘယ်ကလူရှိမှလဲ။နှစ်ယောက်သားတကားမရှိတော့ဝင်းပေါင်းရှိမှရက်အပြန်အလှန်ပြောဆိုနေချင်းချောင်းဟန်တန်ခအုပ်ပြုတ်ပြီးတော့အုတ်တိုက်အတွင်းထဲကနေလူရဲတစ်ခုလှမ်းထွက်လာတာကိုတွေ့ရတာကြောင့်နှစ်ယောက်သားကြောင်သာပါတယ်။ဖုံဖုံးကြီးတစ်ပါးပဲဆိုလေ။ဒါဖုံးကြီးကြောင်ထင်တယ်။ဖုံးကြီးတွေ့မှာတော့ဖုံးကြီးကြောင်ပေါ့ကွာ။တစွန်းတစလာရောက်ကြရအုတ်တိုက်ရဲ့ပြက်နေဝင်သွားမှာပဲဖုံးကြီးတစ်ပါးထွက်လာရင်သူတို့ကိုမျက်နှာမူ၍ငြိမ်သက်စွာရှင်နေပါတယ်။မျက်နှာကိုတဲခွဲစာမြင်ရသောကြောင့်ရုပ်ရည်အသက်ရွယ်ကိုခံမှန်းလို့မရ။ရှိန်ထွန်းနေရာကဇော်လင်းကလက်အုပ်ချလိုက်ရင်အရှင်ဖေဟာတပည့်တော်တို့ဒီမှာတညလောက်တဲခုချင်ပါတယ်ဖေဟာအေးဝင်းငယ်ရှက်နေတော့ဖုန်ကြီးဟာလဲချောင်းကွဲတန်ကြီးနဲ့ဖုန်ကြီးကပြန်ဖေးရင်ပြောလာတော့ကြာမူးနေတော့နှစ်ယောက်ကဘာကြောင့်လို့မစွန်နိုင်စိတ်သိမ်းမွန်းညင်းနေအလိုလိုထကုန်ပါတယ်နှစ်ယောက်သားဖုန်ကြီးချောင်းရဲ့နောက်ကနေအတွင်းကိုဝင်လိုက်ရာအုတ်တိုက်ပြက်အတွင်းမှာမီးမထွန်းထားတော့လဲအပေါ်ကအမိုးကာတွေကပောက်ပြဲနေတော့ကြောင့်အတွင်းမှာအလင်းရောင်ရိုးရိုးရှိတဲ့ရှာနေပါတယ်ကြလောက်ရွှေရွှဲနေတဲ့ကြောင်းတိုင်မှာဒီဖုန်ကြီးဘလို့တရင်တုံးနေထန်တာလဲလို့နှစ်ယောက်သားမူးနေတဲ့ခြားကနေအံ့ဩစိတ်တော့ဝမိပါရယ်ဖုန်ကြီးကလာရောက်မရောက်တဲ့အခန်းတောင်မှာရှက်လိုက်ရင်မင်းတို့ဒီမှာပဲဖြစ်တယ်လို့အိတ်ကြတော့ကြောင်းဝဟောင်းနေတော့ဖုန်ကြီးလည်းဖြစ်တယ်လို့နင်နေရတာပဲတင်မဖေဟာတဲခုခွင်ရှာတာကိုပဲဝမ်းသာလာပါပြီဖေဟာဖုန်ကြီးကသူတို့နှစ်ယောက်အိတ်ဖို့အတွက်အခန်းတောင်တနေရာကနေဂရင်တလုံးကိုညွှန်ပြလိုက်ရာဇော်လင်းကလက်အုပ်ချီဝမ်းသာကြောင်းပြောလိုက်ပါတယ်ဖုန်ကြီးကဇော်လင်းနဲ့မိုးအောင်ကိုမျိုးလုံးစိမ့်နေနဲ့ခဏစိုက်ကြည့်ရာသတိထားမိသောဇော်လင်းကအလိုလိုကြောက်စိတ်တင်ဝင်လာ၍ယခုနေရာမှာနေလို့စိတ်ပင်မရှိတော့ဖုန်ကြီးမှခဏကြာမှအတွင်းဘက်ကိုဝင်သွားပါတယ်မိုးမင်းရသေးလားအင်းဘာလို့လဲကွာအိတ်မယ်လေအေးအေးလာလာဇော်လင်းတယောက်သူ့ရဲ့စိတ်ထဲကမတူးမတန့်ခံစားနေမှုကိုမိုးအောင်ကိုအဖော်ပြရတမ်းမြင်မှုစူးစားတော့လေမိုးအောင်ကအရဲ့ရှင်တစ်ဖြည်းဖြည်းတက်ကခေါင်းပင်ဆိုင်လို့မတက်ဖြစ်နေရကြောင့်လျှော့လိုက်ရပါတယ်။ဟောင်းနှဲနေတဲ့ဂရင်တလုံးကအခန်းတောက်မှာရှင်နေပြီးတော့တစ်သားပြားတွေခင်းထား၍ဝါးပိုးဝါးအပိုင်းနှစ်ခုကိုအလေကနေထက်ချမ်းကွဲပြီးခေါင်းအုပ်မှုအတွက်ပြုလုပ်ထားပါတယ်။ဇော်လင်းရမိုးအောင်ကိုဂရင်နေရတစ်ဖက်ချမ်းကိုတွဲကူပို့လိုက်ရမှာဂရင်ပေါ်ရောက်နေတော့မိုးအောင်တယောက်ခနာအတွင်တခေါခေါတခုခုဟောက်၍အမူးရှိန်နဲ့အိပ်ပြောသွားပါတယ်ဇော်လင်းရတော့မိုးအောင်ဘေးကိုလှဲချရင်အိပ်မပြောနိုင်ပေဇော်ချီတွေပြန်ပြီးအမူးပြည့်ချင်းတယ်လို့ဖြစ်နေတော့ကြောင့်ပုံမှန်မဟုတ်တော့အခြေအနေတွေကိုတရေရေပြန်ပြီးတော့တွေးနေမိပါတယ်သူတို့ရောင်နဲ့လက်ပံကုန်းရွာသွားတဲ့လမ်းကြောင်းမှာယခုလိုအုတ်တက်ပြက်ကြီးဖုန်ကြီးကြောင်မရှိလို့ဇော်လင်းတွေးနေမိပါတယ်အခုရောက်နေတဲ့အုတ်တက်ကလည်းဖုန်ကြီးတပါးနဲ့သာတွေ့ရပြီးတော့တောရဆောက်တည်ထားသောဖုန်ကြီးများလားလို့တွေးမိတော့လဲစိတ်ကစနိုးစနောက်ဖြစ်နေပြီးအိတ်မရပဲနဲ့အခြေအနေတွေးတော့စောင့်ကြည့်နေမိပါတယ်ဇော်လင်းတယောက်အိတ်ချင်စိတ်ကိုကြိုးစားထိန်ချုပ်ရရှိနေချိန်နောက်ဖွေးဆောင်ဘက်စီကခြေတံတွေကိုကြားရတာကြောင့်ဇော်လင်းတယောက်ဂရင်ကနေအသာထပြီးခြေတံကိုနားဆွနေပါတယ်ခြေတံကပြောင်းမသွားပဲဆက်လက်ထွက်ပေါ်နေရကြောင့်ဂရင်ဘွားကနေအသာရဆင်းလိုက်ပြီးလှုပ်ရှားတယ်မကြားစေလို့ပို့ခြေကိုဖွင့်နေပြီးဖုံးကြီးဝင်သွားရအတွင်းဘက်စီကိုအသာလေးဝင်သွားလိုက်ပါတယ်အတွင်းဘက်အခန်းကအမိုးတွေပေါက်ပြဲပြီးလာရောင်တစွန်းတစဖျားချနေရကြောင့်လာရောင်အနေနဲ့မျက်လုံးဝေပြီးဖုံးကြီးကိုရှာရမတွေ့တော့ကြောင့်အနောက်ဖက်ဆောင်ကတစ်ဆင့်အပြင်ဘက်ကိုထွက်လာပါတယ်အပြင်ဘက်မှာလာရောင်ကြောင့်ပတ်ဝန်းကျင်ကိုရှင်းလင်းစွာမြင်ရပါတယ်အဲ့ဒီချိန်မှာကျောင်းနောက်ဖက်တောင်ကုန်းအောက်ကိုဆင်းနေတဲ့ဖုန်ကြီးနောက်ကျောင်းတွေ့ရကြောင့်ဇော်လင်းလည်းပုံရှုပ်ွယ်ရှုပ်လိုက်ပါသွားပါတယ်။ရှေ့ကသွားနေတဲ့ဖုန်ကြီးရဲ့နောက်ခံလှမ်းလမ်းမြင်းသားရောအကွာဝေးကနေဇော်လင်းမျက်စီမပြတ်ဖဲနဲ့လိုက်လာခဲ့တာကျောင်းနဲ့တတော်ဝေးကိုရှောက်လာပါတယ်။တနေရာရောက်ရှေ့ကသွားနေတဲ့ဖုန်ကြီးရက်လိုက်တာကိုတွေ့ရပြီးဘေးဘီဝဲရကိုကောင်းငဲ့ကြည့်ရကြောင့်တစ်ပင်ကြီးတစ်ပင်ရဲ့နောက်ကနေဇော်လင်းလည်းကမန်းကရန်ကိုလိုက်ရပါတယ်။ဖုန်ကြီးကနေရာမှာထိုင်ချပြီးရုပ်တရက်မြေပြင်ကိုလက်ပလာနဲ့တူးဆွနေရကိုဇော်လင်းတွေ့လိုက်ရပါတယ်။မြင်ကွင်းရဝေးနေရာကြောင့်ဇော်လင်းလည်းစိတ်ဝင်စားသွားပါတယ်။
ပုံကြီးရဘာဝတူးဆွနေရလဲလို့တိလို့စိတ်တွေပေါ်လာကြတော့တပင်းနေအကာအကွယ်ပြုပြီးတော့နီးနိုင်တဲ့မြန်နီယောက်ချင်းကခဲ့ရင်မြင်ကွင်းကိုရှင်းလင်းစွာမြင်ရတဲ့အတွက်အဲ့ဒီကွာဝေးရှောင်းမသာတပင်းတပင်းကိုအကာအကွယ်ပြုပြီးတော့မြေကြီးကိုတူးနေတဲ့ဖုန်ကြီးကိုကြည့်လိုက်မိပါတယ်။ မြေကြီးကတူးဆွပြီးသားမြေဖြစ်ပုံရပါတယ်။ဖုန်ကြီးကတူးထောက်ထားပြီးတော့မြေသားကိုဘေးနှစ်ဖက်ကိုရှက်ထုတ်အတော်နဲ့တောင်ကိုတွေ့ရပါတယ်။စော်လင်းကဖုန်ကြီးဘေးပက်လျာပဝန်းကျင်ကိုတစ်ချက်နှလုံးဝေးကြည့်လိုက်တဲ့အချိန်မှာမျက်လုံးပြူသွားပါတယ်။သူမြင်လိုက်ရတာမြေစာပုံမှုတွေနဲ့အတူမှတ်တမ်းနဲ့ထိုးထိုးထောင်ထောင်တွေ့လိုက်ရတာကြောင့်ဒီနေရာအနည်းဆုံးနေရာကလက်ပံကုန်းရွာဖြစ်တာကြောင့်လက
sign ဖြစ်မယ်လို့တဆက်တည်းတွေးလိုက်ပါတယ်ဒီလိုတင်းကျပ်မြည်တဲ့ညနေတကောင်ဖုန်ကြီးဘာတွေတူးဆွနေရလဲဇော်လင်းပုံပြီးစိတ်ဝင်စားသွားပါတယ်ဖုန်ကြီးကမြေချင်းကိုနက်နက်တူးပြီးတော့အဝိပတ်ထားတဲ့အထုပ်တစ်ခုကိုသူ့လက်အတွင်မှာပါလာကြောင်းဇော်လင်းတွေ့လိုက်ရပါတယ်ဖုန်ကြီးပုံစံကအဝိပတ်ထားတဲ့အထုပ်ကိုတွေ့တဲ့အခါအငဲမရဟန်နဲ့အဝိကိုလက်နှစ်ဖက်နဲ့ဆွဲပြလိုက်တော့လာသားရွယ်ကလေးတယောက်ပေါ်ထွက်လာပါတယ်ကလေးလောင်ကလက်လက်ဆက်ဆက်နေကနေမြုပ်ထားတာကြောင့်ဇော်လင်းတွေးလိုက်ပြီးတော့ကလေးအလောင်ဖုံးကြည့်ဘာလို့မလဲလို့ဇော်လင်းစိတ်ဝင်စားကြည့်နေပါတယ်။ဟာလက်မီပါဇက်ကနေအတန်မထွက်မိဖို့ဇော်လင်းအတော်ထင်လိုက်ရပါတယ်။မြင်ရတဲ့မြင်ကွင်းကအတော်ကိုသွေးပြက်စရာကြောက်လန့်ခြောက်ခြားစရာကောင်းနေပါတယ်။ဖုံးကြည့်ကလာသားရွယ်ကလေးလောင်ကိုခြေထောက်နှစ်ချောင်းကနေကင်ပြီးဆွဲပြက်လိုက်ပါတယ်။ပြုတ်ထွက်သွားတဲ့ခြေထောက်တစ်ချောင်းကိုလက်ကနေကမ်းပြီးအငမ်းများစားတောင်းနေပါဗျ။ခြေထောက်တစ်ချောင်းကုန်သွားတဲ့အခါခန္ဓာကိုယ်နဲ့တွဲနေတဲ့နောက်တစ်ချောင်းကိုဆွဲဖက်ပလုတ်ပလောက်အငမ်းများစားနေပါဗျ။ဒုတိယခြေထောက်တစ်ချောင်းကုန်ကန်ပြီးခါမှာတော့ခေါင်းနဲ့တွဲနေတဲ့ကုလုံးကိုစတင်စားတောင်းနေတဲ့မြင်ကွင်းကြောင့်ဇော်လင်းတယောက်ကြောက်လန့်မှုဒုရီတစ်ဆက်ဆက်တုံးနေပါဗျ။သူတွေ့နေရတဲ့ဖုံကြီးကရိုးရိုးလူသားတယောက်မဟုတ်ဘဲတဆေဖုံကြီးတစ်ပါးမှန်းသိလိုက်ရပါဗျ။ဇော်လင်းလည်းနောက်ကိုတွွှွှွှဆောက်ရင်အုတ်တိုက်ပြက်ရှိရာကိုအလှန်မြန်ပြေးပါတော့တယ်။သူမြင်တွေ့ခဲ့ရတဲ့ဖုံကြီးကခလေးသားကိုစားနေတဲ့မြင်ကွင်းကဘလို့မှကိုဖြောက်ဖြက်လို့မရကညစ်ပါလာတာကြောင့်နောက်ကျောမလုံစွာနဲ့နောက်ကိုမကြခဏလှည့်ကြည့်ရင်အုတ်တိုက်ပြက်အတွင်ကိုဝင်ရောက်လာပါတယ်။ဇော်လင်းတယောက်မိုးအောင်အိမ်ရဲ့ဂရင်လေးကိုရောက်တော့မိုးအောင်တယောက်တခုခုတခေါခေါဟောက်ရိပ်အိပ်ပျော်နေတော့မှရှိတာကြောင့်ဇော်လင်းလည်းကြောက်ရွံ့စောနဲ့မိုးအောင်ကိုအတင်းလှုံလို့ပါတော့တယ်။မိုးဟျာထထမိုးအောင်မောင်တယောက်မနိုးရကြအောင်ဇော်လင်းအခက်ကြုံနေပါဗျ။မကြမီဖုန်ကြီးတရရောက်ရှိလာပါကသူတို့နှစ်ယောက်တော့အနေရရှိနိုင်ကြောင်းတွေ့ကြောက်စိတ်တင်တဲ့ဇော်ချွေးပါပြန်လာနေပါတော့တယ်။ဒါကြောင့်မောင်ခက်ချမ်းချမ်းနောက်တစ်ခါချက်နှုတ်လိုက်ပါတယ်။ဟေးမောင်မောင်ထပါကွာဟမ်အတန်သိပ်မထွက်နဲ့မောင်အခုငါတို့တွေ့နေရတာဖုန်ကြီးတရဟမ်ဖုန်ကြီးတရအတန်သိပ်မကျန်နဲ့ငါနောက်မှအကြောင်းဆောင်ကိုရှင်းပြမယ်။အခုငါတို့ဒီကနေအမြန်ပြေးဖို့လိုနေပြီ။ဇော်လင်းကလည်းဒုတိယတစ်ကြိမ်ကန်ဆောင်နိုးနေဖို့မိုးအောင်တယောက်နိုးလာပဲမဲ့အမိုးရှင်မပြေသေးတာကြောင့်အသေးစိတ်မဝင်သေးပဲပါနှစ်ဖက်ကိုခက်ဆက်ဆက်ရပြီးပြောနေရကနေမိုးအောင်ကတရေဆူသောအတန်ကြောင့်ငုတ်ခနဲထထန်လိုက်ပါတယ်။တကားလေးတွေမအိတ်ကြသေးဘူးလား။အဲ့ဒီချိန်မှာပဲနောက်ဖေးဆောင်ကထွက်လာတဲ့ဖုန်ကြီးရဲ့အတန်အကွဲကွဲကြီးကိုကြားလိုက်တာကြောင့်ခလေးသားကိုစားနေတာကိုရိုင်းမြင်တွေ့ကြရတဲ့ဇော်လင်းစက္ကနဲတုံတက်သွားပါတယ်။တကားလေးတွေမအိတ်ကြသေးဘူးလား။ဖုန်ကြီးတေးကနောက်တစ်ချိန်ထပ်မေးလာပြန်ပါတယ်။ဇော်လင်းကမိုးအောင်အားလက်ကုပ်၍ဝင်ပေါက်စီကိုခြေဖို့နဲ့ရှောက်လာခဲ့ရမိုးအောင်လည်းဘူးမသိဘာမသိဇော်လင်းနောက်ကနေကပ်လိုက်လာပါတယ်။မိုးအောင်ကပြူကျနေသောအုတ်ကျူးတစ်ခုကိုနင်းမိရကနေအတန်ထွက်သွားပါတယ်။တကားလေးဘာသန်နေလဲ။မောင်ပြေတော့ပြေအတွင်းဘက်ကဖုံးကြီးတရေလှမ်းမိတန်ကြောင့်ဇော်လင်းကမိုးအောင်ကိုလေးတန်းတူးတူးနဲ့ပြေးဖို့တတိပေးပြီးသူကိုယ်တိုင်လည်းတကားဝကတဆင့်အပြင်ကိုထွက်ပြေးခဲ့ပါတယ်မင်းတို့ကိုယ်တိုင်ငါနေတဲ့နေရာလာကျပြီးငါခွင့်ပြုချက်မရပဲထွက်သွားဖို့လုပ်နေရလားငါအကြောင်းသိရမယ်တယောက်သားပြေးထွက်လာချိန်မှာသူတို့ရဲ့နောက်ဖက်တိုက်ပြက်အတွင်းကနေဖုံးကြီးတရေရဲ့အန်ကျိတ်ကျင်းဝါတန်ကိုကြားလိုက်ရပါတယ်လက်ပံငုံရွာဘက်ကိုပြေးမယ်မိုးအောင်ဇော်လင်းနဲ့မိုးအောင်နှစ်ယောက်လက်ပံကုန်းရွာဘက်ကိုဥတီပြေးရင်းနဲ့နောက်ကိုတစ်ချက်လှည့်ကြည့်မိရဟာဘာကောင်းကြီးလဲဇော်လင်းပြေးမိုးအောင်အဲ့ဒါဖုံးကြီးတရေဖုံးကြီးတရေကလေးဘော်ကနေပြန်ဝဲရင်သူတို့နောက်ကိုလိုက်ပါလာရနှစ်ယောက်သားဥရဖာရပြေးရပါတော့တယ်မင်းတို့သားကိုစားမယ်သူ့ကိုတောက်မယ်အသေးသားတွေစားနေရတာကြပြီဒီနေ့တော့အရှင်သားလေးစားရပြီပေါ့နှစ်ယောက်သားနောက်စီကနေကျင်းဝါတန်သွေးပြက်ဖွဲရမလို့ပစိုးမနိုင်ပဝါမနိုင်ပြေးနေရပြီးနောက်ကိုတစ်ချက်လှည့်ချိန်မှာဖုံးကြီးတရေကလေးပေါ်ဝဲရင်နဲ့သူတို့နောက်လိုက်လာတာကိုတွေ့လိုက်ရတဲ့အတွက်မကြမီမှာမှီတော့မှာမလို့နှစ်ယောက်သားထိတ်လန့်နေပါဗျ
်ထို့အချိန်မှာပဲသူတို့ရှိခလလန်းစီကနေစကားပြောတဲ့ကိုကြားလိုက်ရတာကြောင့်နှစ်ယောက်သားအတက်သွားပြီးတိုင်မင်စရာမလိုပဲခြေလန်းနေရထိုနေရာစီကိုပြေးလောက်သွားပါတယ်။ဟေ့ဘသူတွေလဲကွာတရေလိုက်လာလို့ကဲကြပါအောင်ဗျာတောင်ပေါ်ကတလုံးတွေကိုကျွဲနဲ့ဆွဲသွားနေသူတွေကိုသူတို့နှစ်ယောက်ကခြေတန်တဖုတ်ဖုတ်နဲ့ပြေးလာတော့ခြေတန်ကြောင့်ကျွဲတွေလန့်ကုန်တဲ့အတွက်ထိန်းကြရင်တယောက်ကနေလှမ်းမိလိုက်ပါတယ်ဆော်လင်းနဲ့မောင်ကတကူလုံးချွဲတွေဆွရွှဲလျက်ရှင်ဘတ်နှင်းချီမြင့်ချီနဲ့မောပန်းနေရကနေတွေ့လိုက်ရတာကြောင့်အပြည့်ရက်ပြီးနောက်ကိုပြန်လဲကြည့်ဖုံးကြီးတရေကိုမတွေ့ရတော့ဘဲတရေချောက်ခံလာလို့ထင်တယ်လာလာကျုပ်တို့နဲ့ရွာအောင်လိုက်ခဲ့ကျွဲသမားတဆုံတရားကိုသိနေဟန်မိုးအောင်နဲ့ဇော်လင်းကိုလက်ပံကုန်းကိုခေါ်သွားပါတယ်။တစ်ဆွဲသမားတွေရဲ့ပြပြကြက်ရနောင်နေမနဲ့စောစောတစ်တန်လဲတွေလာမှမလို့တစ်ကွက်ကနေနနဲ့အကုန်စုံစီဖို့ညပိုင်းလိုက်အောင်နဲ့အလုပ်လုပ်နေရဖြစ်ပါတယ်။မိုးအောင်နဲ့ဇော်မင်းကကံကောင်းထောက်မစွာပဲထိုတစ်ဆွဲသမားနှစ်ယောက်နဲ့ဆုံတွေ့ခဲ့ရပါတယ်။လက်ပံကုန်းရွာအနီးစခန်းရောက်ချိန်မှာကျွဲတွေကိုတပိုးဖြုတ်ပြီးတော့ဆွဲလာသောတစ်တွေကိုတစ်ဆွဲသမားနှစ်ယောက်ကတစ်ပုံပုံမှာစီထက်ချင်းပြုလုပ်နေခြင်းမိုးအောင်နဲ့ဇော်လင်းကရှေးအိုးစင်တစ်ခုကိုတွေ့ရတဲ့အတွက်ရှေးကိုအငမ်းမရတောက်နေပါဗျ။ပြီးတော့ကုပစ်ပေါ်မမောနဲ့ချစ်ပစ်လက်ပစ်လှဲချလိုက်ပါတယ်။ခမရတို့ဖုံးကြီးတဲ့အချောက်ကလာပြီထင်တယ်။ဟာကျွန်တော်တို့လေဘာဖြစ်လဲသိတယ်။ဟာခမရကကျွန်တော်တို့ဖြစ်လာတာဘယ်လိုသိတာလဲ။တစ်ဆွဲသမားတယောက်ကသူတို့နှစ်ယောက်အနည်းကိုရှောက်လာပြီးပြောတဲ့စကားအကြောင်းမိုးအောင်နဲ့ဇော်မင်းလည်းအံ့ဩသွားပါတယ်။တစ်ဆွဲသမားကပြုံးလိုက်ရင်ကုပစ်မှာထန်လိုက်ပါတယ်။ညနေတကောင်အဲ့လေဘသူမှဖျက်ရဲဦးဗျဖုန်ကြီးတရေတပါလိုက်ချောက်တာကြံဝလုံးလို့မိုးအောင်ကအဲ့ဒီဖုန်ကြီးတရေကြောင့်တင်းပြပြပါလားအကိုဟုတ်တယ်ကိုတင်းပြပြပါလားကြောက်လဲကြောက်တယ်စိတ်လဲဝင်စားလို့ဇော်မင်းကတိလိုရာကြောင့်မလို့ဝင်ပြောလိုက်ပါတယ်တစ်ဆွဲသမားပြောလာတဲ့ကြောင့်ကမင်းတို့ညာရိုက်ခဲ့တဲ့အုတ်တိုက်ပြက်ကရှေးတုန်းကဖုန်ကြီးကြောင့်ဆောက်ခဲ့တာလေဖုန်ကြီးကြောင့်ဆောင်တစ်ခုပေါ့အရှေကအိမ်နာကပပတ်လဲမှာရွာတရွာရှိခဲ့ပူတယ်နောက်တော့ကယောဂါတစ်ခုကြောင့်ရွာပြတ်သွားတယ်။ဖုန်ကြီးကြောင့်လဲကျောင်းနိုင်မရှိတော့ဘူးပေါ့။ဒီလိုနဲ့လွန်ခဲ့တဲ့ဆယ်နှစ်ကဖုန်ကြီးတပါအဲ့ဒီကျောင်းဟောင်းကိုဘယ်နေရာမှမသိတဲ့ဖုန်ကြီးတပါရောက်လာတယ်။တလတစ်ခါလောက်ရွာကိုစွန့်ဆန်စေအလှခံကြတယ်။တချို့ကပြောတာကတော့အဲ့ဒီဖုန်ကြီးကဝီနီးတော်တော်နဲ့မညီဘူးတဲ့။ဒေါနေတဲ့ကအကောင်ဘလောင်တွေကိုတတ်နေအောင်လဲတွေ့ရသူတွေ့ရလို့ပြောတယ်။ဒီလိုနဲ့ကောင်းခဲ့တဲ့သုံးနှစ်ကအဲ့ဒီကြောင်းသားဖြစ်သွားဖြစ်လာသူတွေကအပုံနဲ့ရလို့အထင်းမှဝင်ကြည့်တော့တေလို့အပုံနဲ့ထွက်နေရဘုန်းကြီးတေကိုတွေ့လိုက်ရတယ်လေဒါနဲ့ပဲရွာသားတွေလည်းကြောင်းသားမှာမိသချူပေးလိုက်တယ်ခတ်တာအဲ့ဒီဘုန်းကြီးပြန်လုံတော်မူပြီးတိတ်မကြောက်ညာဘက်ဖြစ်သွားဖြစ်လာတချို့ကိုလည်းလိုက်လိုက်ချောက်တယ်ညာဘက်ဆိုဘသူမှအိမ်လာမသွားရဲဘူးအခုမင်းတို့ကြုံလာရတာတော့ဘုန်းကြီးတေရဲ့ပါပဲတဆွဲသမားစကားကြောင့်မိုးအောင်နဲ့ဇော်လင်းလည်းစိတ်သိမ်းမွညံ့နေထားပြီးနောက်ကျောမလုံးစွာနဲ့ဘေးဘီဝေယာကိုကြည့်လိုက်မိပါတယ်။မိုးအောင်ကမူဘီအိတ်နေရဲ့အတွက်ကြောင့်ကြောက်လန့်စရာကိစ္စသိမ့်မကြုံလိုက်ရတော့လဲ။ဖုန်ကြီးတရေခလီအလောင်းဖော်စားနေသောမြင်ကွင်းကိုမြင်ခဲ့ရတဲ့ဇော်လင်းကပို့ပြီးတော့ထိတ်လန့်နေပါတော့တယ်။နှစ်ယောက်စလုံးအတွက်ဖုန်ကြီးတရေနဲ့တွေ့ဆုံခဲ့ရတဲ့အကြောင်းကိုတသက်စာအမှတ်ရနေတော့မှကတော့အသေးစားပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့ဇလန်လီကတော့ဒီနေ့အမှရမယ့်ပြီးဆုံးသွားပါပြီရှင်နောက်ထပ်လည်းတက်ဆက်ပေးဖို့ဇလန်ကောင်းလေးလက်ချက်ရှိသေးတာကြောင့်ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတရှိပါတယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်ချမ်းမြေကြပါစေရှင်